The time we break them ya alume minglavia. However, Dinimaro Genoga, the Mamelo Kore, Roma Sagali, Jungle, Tinset Pidamava. Luria solution of the Baba Wenjingo, Nyan Sebi, the Shirigo, the Piapido, Druye Enigo, Piasini de Niataku, Shivare. Chanare Lurizugale, a saying of Pene Wisude, Junkugo, where would Leland Swenivari. Poemaro Luria, Tamujine, Leland Swejalo, Segale, Matia, Milavari. Tawime, Leono Kore, Sibai the Matia Shibido, Dola Nese Billion Sikobi, Jungo, Wehivari. Sibai Long and Tidigale, Druye, Jean de Sone, Gajidui, Tazibi Dizi, Sila Bido, Leonia ACO, Yoshilo, Lavari. Jihemaro, Ayuman Gariga, Home Ponzandu, Chanlo Kore, Billion Atiole, Bavari. Leonga, Lurango, Enego, Pico, Lebari. Mitagima, Luriha, Lilan Wetikulunga, Adi Lugo, Pasan Son, Lotari, Priaman, Shemilo, Lavari. Tijuan solution or can that name Pibido, Lemani Nida, Semi Ayari, Sapusra, Mapit Namau. Tajan Truria, Jambaye, Kansumu, Flambion Nijare Chima, Leonga, Lemani Diniama Mashiro, Tautago Piabi, Tegebe, Solo Queen Jagirago, Popia Kevari. Luria Mimian Saname, Druye, Ponzan Sigo, Topialo, Lavido. A to the pin, Tugo, Lesalo Sobi, Shangule, Say Nide, Chambobia. Tabi Majagima, 2 year Chuyeni, Change, Loejon. Chinagano, Piandano, Tavari. 2 year Piameria, Palau Yoyele Sono, Gibido, Shinibido, Leonha, Judia Party Kugo, Jimba Lebari, Everybody Maro, Labari, Mudmiriga, Tugo, Win and Lo Navy, 2 years Siva Piametriga, Dia Pire, Roland Solutiono, Naigo, Chulaibi, Canego, Pilabari. Biro Patubeya, Tago, Shunane, Sobido, Meglirigo, Piolabari. Taga, Dola Shidan, TV, Noma, Megliri, Alon, Shirego, Conchalo, Davari. A day that may any naigo, Luni Jabi, Daha, Tadure Durine, Bama Maga, Wusurago, Pianiava. Rolanga Priene, Leongo, Sesongine, Nosimake, Trebe Pichine, Sobido, Piopiavari. The Pipine, the board to Nije, Shadow Kevari. Tavime, Tuchare, Mika Lintare, Mima Dioye, no Shemujan, Poya, Pielo Davi, a Soniga, Tumago, Shemo Lobido, Miwogo, Lelebari. Leonga, Piamada Pitarigo, Jelabiro, Any Mumiga, Pegale, Tibo Lobime. Tumaha, Ede Cinemaro, Mabarago, Tido Kebari. Meglia Nemiga, Shampipio, Tinoma, Deloyin, Tumago, Komla Sure, Noligene, Tumae, Fonambego, Eri Lucigo, Pipi Lebari. Tishatia, Piego, Jabode, Leon, Sayako, Mimian Jubio, Break the Diote, Pamam Hopulo Trivi, Tumago, Mimian Nintobo, a Sonigo, Piolebari. Megliga, Segebo Sibido, Ingo, Piano Kebari. Biro, the Pipine, a Saya Amunaga, Enego, Shaula Kebari. Eha Eyama Guji Pibiro, Tuma Lidizimogo, Tedobi, Shangaro, the Modia Shiduma Pinebi, Tumane Mudu Duria, Pema Limatobene, Eri Legidema, Pemilo Nirava. Leonga Saya Anguma, Sauke Jagere, Jangale, Tuga the Modia Nego, Eyama Sajiri, Tagirajan, Shirema, Abine, Tanline Pisebi, Lema Nego, away Pisi Gerava, Piro Piana Jere, Lema Negole, Pisi Gevari. Taga Yiduma Tiri, Amarigo, Tika Sebi, 3 year Gonon Jiboega. Abialo Yan, Lurigo, Tapo, Season Mari. Shiduma, Yidu Tiriha, Muneriga, Alazo, Megaligo, Tomiro, Lurigo, Muse Bude, Season Libari. Tabime, 3 year Lona and Sonia, Mego Tosia, Shinibiro, Apagale, Tangajine, Yanuye, Quebia Jetigo, Pure Niama, a Keke, Shinibari. Nasomaro, Druriha, Leon Fongo Lamago, Sonyene, Shaye, Payobi, Lona and Sango, a tin Ginibari. Tabime, Diluha, Longa, Drepa, Tedione, Chichi, Nune Visura, Druri, Matileba. Tavimele, Mudmiha, Muyus in the Chanabi, Leongaro, Alo Josabima, Chana Larava. Tajan Tururia, Chana Lara, Tubime, Guevia Surago, Mudmiha, 3 Pilade Camaro, Leshi Chiniha, Piesilo, Davari. Piro Rolanga, Tugo, Amir, Tintiniman, Tidwana Jao, Shango, Telupo, Sompia Piro, 7 minute Laco Me Suragole, Piolebari. Tua Rolango, 2 year Drebe Piet Talida, Nauna Jadelo Pioviro, Eri Mudmi, Awego, Davari. Ekanema Pioni Yamesa, Manago, Shuledama. Sheduma, Yedu Tiriha, Druye, Lenedri, Alongo, Sasu Jabi, Niasigo, Leon Yolanane, Chonday Pudre, Naya Nama, Boni Mani. Shenga Yango Tujare Fashine, the Gapimago, Tralamari. Tabime Tusa, Leonie, Tado Sonigo, Tuyami, Druria, Leonie, Yonsigo, Kodabiro, Tatia Majagima, Lama Valu, Piori. Tabime Komaliha, a Duimu Tadorane, Chechime, Shirego, a Say Kalabari. And was ya Gonaharo, Lonui Gonoha, DSA, Tumago, Sisebo, Bolawari. Eliluga, Shiguetigo, Sweleda, 3 Tami Dovi, through the Tego, a Sekabo, Doniago, Tania, Winoa Kivari.
လုံညုံကြီးဟာခုနှစ်ခွက်လုံးကိုယူပြီးတော့သူမကိုတောက်ခိုင်းပါတယ်ဒါပေမဲ့ယုံကစိတ်လှုပ်ရှားပြီးတော့ဘယ်တစ်ခွက်ကိုအစိတ်ခတ်မိလိုက်လဲဆိုတာမေ့သွားပါတယ်ဒါပေမဲ့သူမရဲ့အသက်ကိုရှင်းပြီးတော့တောက်ပစ်လိုက်ပါတယ်မကြခင်မှာသူမရဲ့မျက်နှာရှုပ်မဲ့လို့လာပြီးလုံညုံကြီးခေါင်းဆောင်ကအလန့်တကြားကြည့်နေပါတယ်ဒါပေမဲ့ဒါဟာသူမရေထဲမှာရှိနေတဲ့လီမွန်ကိုမကြိုက်လို့ဖြစ်တာပါလုံညုံကြီးကသူမပုံစံကိုရှိပြီးတော့ရုတ်တရက်ပါးစပ်ထဲကမြုပ်တည်ထွက်လာပြီးကျမ်းပေါ်မှာလဲကျလို့သွားပါတယ်ကောင်မလေးဟာအစိတ်ပြေသွားစေဖို့သူ့ပါးစပ်ထဲကိုအရက်လောင်းထည့်လိုက်ပြီးကယ်ပစ်လိုက်ပါတယ်ဒါပေမဲ့နောက်လိုက်တွေကအဲ့ဒီခွက်သေးပဲလီမွန်ကြီးထက်ထည့်ပြီးလို့နောက်တစ်ခေါက်ထပ်ပြီးတော့လဲကျလို့သွားပြန်ပါတယ်ပယံပနာတွေဖြစ်နေတော့မှနောက်ဆုံးမှာတော့ရှန်ကရုံးကနေလမ်းလျှောက်လာတဲ့လျုံကိုတွေ့ပါတယ်ဒါကြောင့်သူမဟာပြစ်မှတ်ကိုလှုပ်ကြံလို့ရစေဖို့အဲ့ဒီလူနောက်ကိုလိုက်သွားခဲ့ပါတယ်သူမဟာတံပချုပ်ကိုလျုံစီပြစ်လိုက်ပေမဲ့ဝန်ထမ်းတွေရဲ့ညံပြင်းမှုကြောင့်အော်ပြီးပြစ်လိုက်တဲ့အားကသူမခေါင်းကိုထိသွားခဲ့ပါတယ်ကောင်မလေးကပရီဘောကပစ္စည်းနောက်ကိုပုံနေပြီးတော့သူမရဲ့ပြစ်မှတ်ကိုထက်ချိန်ပေမဲ့ရှေ့ကဖန်မျက်နှာပြင်ကိုသတိမထားမိတာကြောင့်ကိုယ့်ရဲ့လက်စာကိုပြန်ထိသွားပြန်ပါတယ်သူမဘလောက်ပဲတံပချုပ်တွေကိုပြစ်ဖို့ကြိုးစားတာကိုမျက်နှာကိုပဲပြန်ထိပြီးတော့အစိမ့်မိလို့နေပါဖြစ်သွားခဲ့ပါတယ်ဒါပေမဲ့ရှန်ကလက်မလျှော့သေးပဲဆိုပါအောက်ကနေလှုပ်ကြံမှုကြိုးစားပြန်ပါတယ်ဒါပေမဲ့လေယုံကသူ့ရဲ့အကြိုက်ဆုံးတခြင်းဖြစ်တဲ့ Invisible နဲ့ထပ်ကရင်ကောက်ွက်တွေနဲ့တက်ဆိုင်မှုတွေအားလုံးကိုရှောင်နိုင်ခဲ့ပြန်ပါတယ်တခြင်းနဲ့လိုက်ပြီးတော့လှုပ်နေတာကြောင့်တပြေးဖြစ်နဲ့ကောင်မလေးရဲ့လက်ပေါ်တက်နေမိတာကြောင့်ကောင်မလေးဟာတော်တော်လေးကိုနာသွားခဲ့ပါတယ်ရေသူမဟာအာကုံတုံးပြီးတော့သူ့ကိုထိဖို့ကြိုးစားပေမဲ့ကိုပြန်ထိုးမိပြီးဒီလူဟာတကယ့်ကိုအနိုင်မခံအရှုံးမပေးတဲ့ပုံမှာလေယုံကအမျိုးသမီးကိုနောက်ကျောပေးထားတော့ဖြစ်ပြီးတော့ရှက်ဟာတံပချုပ်တွေကိုပြစ်မဲ့စီခါလိုက်ပြန်ပါတယ်ဒါပေမဲ့ကောက်တန်နဲ့မျက်နှာအရိုက်ခင်ရပြန်ပါတယ်ကောင်လေးဟာကျမ်းပေါ်မှာလဲကျနေတဲ့ကောင်မလေးကိုတွေ့ရတော့အံ့ဩလို့သွားပါတယ်သူမကကောင်လေးနဲ့ထပ်ပြီးတော့ easily လုပ်ဖို့ကြိုးစားပေမဲ့လေယုံကတော့သူမကိုထွက်သွားစေခြင်းပြီးတော့ပတ်စံအထက်လိုက်နဲ့ပြစ်ပေါက်လိုက်ပါတယ်ဒါကကောင်မလေးလိုချင်တာအားလုံးလို့သူထင်လို့ပါဒါပေမဲ့ကောင်မလေးကသူ့ရဲ့ပတ်စံတွေအားလုံးကိုညှင်းတာကြောင့်အံ့ဩလို့သွားပြီးပို့လို့တောင်စိတ်ရှုပ်သွားသေးပါတယ်ဘာကြောင့်လဲဆိုတော့သူမကိုလူကိုတခါမှမမြင်ခဲ့ဘူးလို့ပါကောင်လေးကအားမလို့အားမရနဲ့ထွက်သွားကနေမှာကောင်မလေးဘက်ကိုခက်မြန်မြန်လှည့်လိုက်ပြီးတော့အခုလေးတွေမဲ့ရောက်လာတဲ့ရိုလန်ရှေ့မှာချစ်ဟန်ဆောင်ပြလိုက်ပါတယ်ရိုလန်ကကောင်မလေးကိုမနာလိုမှုအဖြစ်နဲ့အစိပ်ပြင်းတဲ့မျက်လုံးတွေနဲ့ကြည့်နေတော့မှလေယုံကရှမ်းကိုဖက်လိုက်ပြီးပျော်နေသလိုဟန်ဆောင်ပြလိုက်ပါတယ်ရေသူမကလေယုံကိုညသာစားဖို့ခေါ်သွားဖို့စုံဖြဲလိုက်ပြီးမြဲလမ်းပေါ်မှာဆိုင်နေဆိုင်ကိုခေါ်သွားလို့အံ့ဩနေပါတယ်ပြီးတော့စင်ရဲသားတွေအတွက်စားဖို့လှုပ်ထားတာလို့ထင်လို့တခုခုစားဖို့ကိုလည်းညင်းလိုက်ပါတယ်ဒါပေမဲ့ကောင်လေးကပိုက်စားတော့ကိုမခံနိုင်လို့ကောင်မလေးရဲ့ဘေးကကြက်သားတွေကိုအငမ်းမရစားလိုက်တဲ့အခါမှာဘယ်လောက်စားကောင်းမှမသိဖြစ်သွားခဲ့ပါတယ်စားပြီးတဲ့နောက်မှာတော့လေယုံကစငိုပြီးသူ့ရဲ့မိသားစုစင်ရဲခြင်းတော့ဒီလိုအရသာတက်တက်တဲတူတဲ့ကြက်သားတွေကိုခိုးခဲ့ရတဲ့ကလေးဘွားလုံးကအကြောင်းတွေကိုလည်းပြန်လေတွေးမိပါတယ်အဲဒီကနေစပြီးတော့နေတိုင်းမှာသူဟာကမ္ဘာချမ်းသာဆုံးလူဖြစ်စေရမယ်လို့ကြိမ်ဆိုခဲ့ပြီးဒီလိုမျိုးဘယ်တော့မှထက်မကြုံရတော့ပါဘူးဒါပေမဲ့ရှင်ကတော့သူ့ရဲ့ရည်ရွယ်ချက်တွေဟာအရန်ကိုမိုက်မဲတယ်လို့ထင်ပါတယ်ပြီးတော့သူမကတနေ့ကမ္ဘာမှာတင်မောစိတ်တွေတန်ရှင်းတဲ့ရေတဆက်တန်ရှင်းတဲ့လေတရှိတ်တောင်မရှိတော့ရင်ပတ်စံဟာဘာမှတုံးမရဘူးဆိုတာပြောလိုက်ပါတယ်သူမရဲ့စိတ်ကူးကိုကောင်လေးကအထင်ကြီးသွားပြီးတော့ဒေါ်လာ1 သန်းချက်လက်မှတ်ကိုရေးပေးလိုက်ပါတယ်ဒါပေမဲ့ရှင်ကစာရွက်ကိုယူပြီးမိတဲ့ကိုပြစ်လိုက်ရင်းနဲ့ပတ်စံဟာသူ့အတွက်ဘာမှမဟုတ်မှန်းသူ့ကိုကြိုက်လို့ဆိုတာကြောင့်ပဲသူမဒီမှာရှိနေတာလို့ပြောလိုက်ပါတယ်ရှန်ကကောင်လေးကိုတချင်းဆိုပြပါတယ်မကြခင်မှာလေယုံကသူမနဲ့တချင်းအကြက်ရှင်းတူသွားပြီးသူကလည်းတချင်းဆိုပါတယ်ကောင်မလေးကနှစ်ယောက်တွဲဆိုတဲ့တချင်းမှာနေမျောလို့သွားပြီးတော့ရေသူမအတန်ကိုထုတ်မိသွားတာကြောင့်အနာကဖန်တွေအားလုံးကွဲကုန်ပြီးတစ်ချိန်တည်းမှာပဲကောင်လေးရဲ့နှကမ်းမွေးအတုကလည်းကွာကြလို့သွားပါတယ်ကောင်မလေးကလေယုံကိုတော့ကာနီဗယ်ရိုက်အများကြီးကိုခေါ်သွားခဲ့ပြီးတော့လေယုံဟာပျော်နေခြင်းနဲ့သူ့ရဲ့ငယ်ဘွားတွေကိုအမတ်တရခေါင်းတွေကိုမှတ်မိလို့လာပါတယ်အဲ့ဒီညမှာသူတို့တွေဟာရှမ်းနေတိုင်းနေလို့ပြောခဲ့တဲ့ကျွန်းကိုသွားပြီးတော့ဒါပေမဲ့ရှမ်းရဲ့လူတွေကလေယုံကိုတကားရဲ့အနောက်ကကျွန်းကိုတိုက်ခိုက်ဖို့စီစဉ်ထားတဲ့ကြောင့်ရေပွဲစီကဖုန်းခေါ်ဆိုမှုကိုရရှိတော့ပျော်ရွှင်မှုတွေဟာခက်မြန်ပဲကွဲပြောင်းလို့တော်ခဲ့ပါတယ်လေယုံကရှမ်းကိုလမ်းလျှောက်ပြီးတော့အိမ်မြန်ပို့ခဲ့ပြီးသူမရဲ့လက်ကိုကင်ခဲ့ပါတယ်ရှမ်းကလည်းလေယုံအပေါ်မှာခံစားချက်တွေပေါ်လာပြီးရှမ်းဟာတကားမဖွင့်ခင်လေယုံကိုနောက်ဆုံးအကြိမ်အသက်ရှင်ခြင်းဖြစ်မယ်ဆိုရင်ဘာကိုမြင်ကျင်လဲလို့မေးပါတယ်လေယုံကတော့သူမကိုသာကြည့်ကျင်တယ်လို့ချက်ချင်းပဲပြန်ဖြေလိုက်ပါတယ်ရှမ်းဟာသူ့ရဲ့အဖြစ်ကြောင့်စိတ်တွေလှုပ်ရှားလို့သွားပြီးသူမဟာရေသူမဖြစ်တဲ့ကြောင့်
အဝေးချွတ်ပြဖို့ကြိုးစားခဲ့ပါတယ်။ဒါပေမဲ့အလင်းမရှိတာကြောင့်လေယုံဟာဘာမှမမြင်ခဲ့ပါဘူး။ဒီနောက်ရှမ်းကိုတေချာစစ်ဆေးဖို့အထက်ကိုဝင်ကြဖို့ပြောခဲ့ပါတယ်။ရှမ်းဟာပြုံးလိုက်ပြီးတော့အခန်းထဲကိုဝင်ကတကားကိုပိတ်ပြီးတော့လေယုံရဲ့အသက်ကိုကယ်တင်ခဲ့ပါတယ်။လေယုံကရှမ်းကိုလိုက်ရခတ်တယ်လို့ထင်သွားပါတယ်။ရှီဘဝေးကသူတို့ရဲ့ပြစ်မဲ့လွတ်ပြောင်းနေပါဖြစ်သွားလို့ဒေါသတွေထွက်သွားပြန်ပါတယ်။ဒါပေမဲ့ရှမ်းကလေယုံစီကနောက်တဲ့ဖုန်းကောက်ကိုရရှိခဲ့ပြီးသူမကိုဒုတိယတိတ်ဖို့ခေါ်နေတာပါ။ရေတရဲတွေကဒါကိုကြားပြီးတော့လေယုံရဲ့တည်ခြင်းတွေတချင်းတွေစုံနေပါတယ်။ဒါပေမဲ့ရှမ်းကတော့သူမရဲ့မစ်ရှင်နဲ့ပတ်သက်ပြီးအရန်ကိုလည်းဒရီဟာဖြစ်နေပါပြီ။နောက်နေ့မှာလေယုံကရှမ်းကိုဆူရှီဆိုင်ကိုခေါ်သွားပြီးတော့ရှီဘွေးဟာစပုံမွေးဆောင်ပြီးတော့လေယုံကိုသူကိုယ်တိုင်တက်ဖို့အတွက်စီစဉ်ထားပါတယ်။ဒါပေမဲ့သူအကွက်မရှိခင်ကိုရန်တော်များစွာပေါ်လာပြီးအစီအစဉ်ဟာပြတ်သွားခဲ့ပါတယ်။တန်တရားမဖြစ်စေဖို့ရှီဘွေးကရွေးချယ်စရာမရှိတော့တာကြောင့်သူ့ရဲ့လက်တံတွေကိုအစာအဖြစ်ဟန်ဆောင်ပြီးတော့နာကျင်တာကိုဖုံးဝေကချက်ပြုတ်ပြင်ဆင်ချကျွေးလိုက်ပါတယ်။စပုံမှုတွေကလက်တံတွေကိုအရန်နာကျင်စေတဲ့နီလန်းတွေနဲ့ဖျက်ခဲ့တာဟာပိုဆိုးစေတာပါ။ရှီဘွေးမျက်နှာကကြောက်လန့်တုန်လှုပ်နေတဲ့ပုံပါ။လေယုံကအရှင်တစ်ပိုင်းပဲလို့ထင်နေတာပါ။တပြေးပြေးနဲ့ရှီဘွေးကနာကျင်မှုတန်ကိုမခံနိုင်တော့တာကြောင့်မှင်တစ်ပြစ်ကိုထွေးလိုက်ပြီးနောက်ဆုံးမှာတော့ပြတင်းမောက်ကထွက်ပြေးလို့သွားခဲ့ပါတယ်။ရှင်းကအဲ့ဒါဟာဒီလူရဲ့ဖြောပြမှုတစ်ပိုင်းပဲလို့ရှင်းပြပါတယ်။လေယုံကဘာဖြစ်ခဲ့လဲဆိုတာသိပြီးတော့အာယုံမထားဘဲနဲ့ပို့ပြီးအရေးကြီးတဲ့တင်ညာချက်တွေဟာသူ့မှာရှိနေပါတယ်။လေယုံကလက်စွပ်ကိုချွတ်ပြီးတော့ရှမ်းရဲ့လက်မှာစွပ်ပေးလိုက်ပါတယ်။အခုပဲသူမကိုလက်ထက်ဖို့ကြိုးစားခဲ့ပါတယ်။ဘာကြောင့်လဲဆိုတော့သူမဟာသူ့ရဲ့ဘဝအတွက်အကောင်းဆုံးအရာဖြစ်နေလို့ပါ။ရှမ်းကတော့လက်ခံဖို့ဒုက္ခတွေများနေပြီးဒီလူကိုအယူလို့ခေါ်ခဲ့ပါတယ်။လေယုံကိုသူမရဲ့ဓာတ်ကိုပြခဲ့ပြီးတော့သူ့ကိုတတ်ဖို့လာခဲ့တာလို့ပြောပါတယ်။ဒါပေမဲ့လေယုံကဓာတ်ကိုဖေချလိုက်ပြီးသူမကိုအယူအမှုပဲနမ်းလိုက်ပါတယ်။ရှမ်းဟာစိတ်ခံစားချက်မတည်ငြိမ်မှုကြောင့်ငိုခဲ့ပြီးရိုလန်ကတော့အခန်းထဲကိုဝင်လာတော့သူတို့ဖတ်နေတာပြတ်သွားခဲ့ပါတယ်။ရှမ်းကိုအဆက်တကွဲနဲ့ထွက်သွားခိုင်းပြီးတော့ရိုလန်ဟာလေယုံကိုတခြားမိမကိုကြိုက်လို့ဒေါသတွေထွက်နေပါတယ်။လေယုံကသူမကိုစိတ်မဝင်စားပဲအခုကစားပြီးတော့နောက်ကနေမလိုက်ဖို့တားမြစ်ခဲ့ပါတယ်။အဲ့ဒီညမှာသူတို့တွေဟာသူတို့ရဲ့ပြစ်မှတ်ကိုတတ်ဖို့နောက်တကကြာရှုံးပြန်တာကြောင့်ရေဘဝဲကလည်းဒေါသတွေထွက်နေပြန်ပါတယ်။ရှမ်းကတကယ်များချစ်မိသွားပြီလားလို့လည်းတန်တရားတွေဖြစ်မိပါတယ်။ရှမ်းကစွတ်သွဲချက်ကိုညှင်းခဲ့ပြီးမြဲရေဘဝဲကသူမကိုသူ့ရဲ့မျက်လုံးကိုတက်တက်ကြည့်ပြီးတော့ချိန်ခိုင်းခဲ့ပါတယ်။ဒါပေမဲ့အဖွားကမျက်နှာကျက်ပန်ကန်ကိုဖွင့်ပြီးရေဘဝဲကိုလှည့်လိုက်လို့ခက်ခဲသွားခဲ့ပါတယ်။ဒါပေမဲ့သူတို့ရဲ့ညှင်းကုန်မှုဟာအပြင်ဘက်ကတကားခောက်တန်ကြောင်ပြတ်သွားခဲ့ပြီးရှမ်းတကားဖွင့်လိုက်တော့လေယုံကတောင်းပန်မှုလာတာကိုတွေ့လိုက်ပါတယ်။လေယုံကရေသူမရဲ့အမိကိုသတိပြုမိခဲ့ပြီးအခန်းထဲမှာတခြားရေသူထီးတွေကိုလည်းသူတွေ့လိုက်ပါတယ်။ဒါပေမဲ့သူထွက်ပြေးခဲ့ပါတယ်။ပြင်းရင်နဲ့မှောက်ရဲ့လဲကသတိမိသွားပြီးသူနိုးလာတော့ရေဘဝဲကသူ့ကိုဒေါသတကြီးနဲ့អော်ပြီးတော့သူ့ရဲ့လူတွေအနာတရရသွားခဲ့တာကိုပြသခဲ့ပါတယ်။ဒီနောက်မှာတော့သူ့ကိုတတ်ဖို့ဆုံးဖြတ်လိုက်ပြီးဒါပေမဲ့လေယုံကသူတို့ကိုရက်ဖို့အတွက်တောင်းပန်လိုက်ပါတယ်။သူ့ရဲ့တည်ဆုံခြင်းကဆိုနာကိုမဟန်တားနိုင်ကြောင်းဖော်ပြခဲ့ပါတယ်။သူ့ကိုဒုတိယခွင့်ရေးပေးစေလိုပြီးဒါမှသာစက်တွေကိုအလုံးမလုံးနိုင်အောင်လုပ်နိုင်မှာပါ။သူကဆိုနာကိုအန်ရီမဖြစ်စေဖို့မျှော်လင့်ပေမဲ့ရီဘဝဲဟာဒေါသတွေမှုန်းနေပြီးဒေါသတကြီးနဲ့လေပင်ကိုညှစ်ပစ်လိုက်ပါတယ်။ကံကောင်းကျင်တော့ရှင်းကရီဘဝဲရဲ့လက်တံတွေကိုဖျက်ပစ်နိုင်ပြီးလေယုံရဲ့အသက်ကိုကယ်တင်နိုင်ခဲ့ပါတယ်။လေယုံလည်းထွက်ပြေးလွတ်မြောက်လို့သွားပြီးတော့လူတိုင်းကရှင်းကိုအံ့ဩတကြီးကြည့်နေပါတယ်။ရီဘဝဲဟာရှင်းရဲ့တစ္ဆာဖောက်မှုကြောင့်ဒေါသတွေထွက်ပြီးတော့တတ်ဖို့ကြိုးစားလိုက်ပါတယ်။ဒါပေမဲ့သူ့လူကိုတတ်လို့မရပါဘူး။ချက်ချင်းပဲလေယုံကရဲတွေစီကိုသွားပြီးတော့သူဘာဖြစ်ခဲ့လဲဆိုတာရှင်းပြခဲ့ပေမဲ့သူပြောတာဟာယုတ်တိမရှိတာကြောင့်မယုံမဲနဲ့ရဲတွေဟာခွတ်တိုးခွက်လန်ရည်နေခဲ့ပါတယ်။ဘာမှလုံးမရတဲ့အဆုံးမှာတော့လေယုံကဆိုနာရီကိုတကိုယ်တည်းစစ်သေးဖို့ဆုံးဖြတ်ပြီးဆရာဝန်တွေကိုဆက်ကိုဖောက်ခွဲပစ်ဖို့ပြောခဲ့ပါတယ်။အားပြင်းနဲ့လှိုင်းတို့ကိုလေယုံခံစားခဲ့ရပြီးတော့နာကျင်ခဲ့ပါတယ်။လေယုံဟာမြေပေါ်လဲကျသွားပြီးရက်ပါတော့လို့ပြောပါတယ်။ဆရာဝန်တွေကစက်ရဲ့ပါဝါ10ရာခိုင်နှုန်းပဲ300သေးတဲ့အကြောင်းပြောလိုက်တော့သူပို့ပြီးတော့အံ့ဩသွားပါတယ်။သူလှုပ်ခဲ့တဲ့အန်ရီကိုသိပြီးတော့ချက်ချင်းပဲလေယုံကဘုတ်ဖက်ဝင်တွေကိုဆိုနာရီ3လရက်မယ်လို့ပြောလိုက်ပါတယ်။ဒါပေမဲ့သဘောမတူခဲ့ပေနဲ့ဆက်လက်ဆောက်လုပ်ခဲ့ပါတယ်။ရိုလန်ပေါ်လာပြီးတော့ဘုတ်ဖက်ဝင်ရဲ့စောရကတက်မှုတွေကိုကြားပြီးဒီနောက်ရိုလန်ဟာလေယုံပြောတာကိုသဘောတူပြီးဆိုနာရီကိုပိတ်ပစ်ရမယ်လို့အမိန့်ပေးခဲ့ပါတယ်။အန်ရီများလာတဲ့လက်နက်တွေကိုနောက်ဆုံးမှာတော့ပိတ်ပစ်ပြီးရိုလန်ဟာရုတ်တရက်ပဲအစီအစဉ်ပြောင်းလဲသွားရခြင်းကဘာကြောင့်လဲဆိုတာသိကျင်လိုက်ပါတယ်။ရိုလန်ကိုသူ့ဘက်မှာရှိတဲ့အထင်နဲ့လေယုံဟာသူမကိုရေတရဲတွေရဲ့အကြောင်းကိုပြောပြခဲ့ပြီးတော့ကုမ္ပဏီရဲ့ဆိုနာရီကြောင့်
ရေတရဲတွေဘလို့ပိတ်မိနေကြောင်းပြောပြခဲ့ပါတယ်။ဒါပေမဲ့ရိုလန်ဟာလုံးဝမအံ့ဩခဲ့ပါဘူး။ဘာကြောင့်လဲဆိုတော့သူမရဲ့အဖွဲဟာရေတရဲတွေကိုဟိုးရင်တွေကရှာတွေ့ပြီးသားဖြစ်နေလို့ပါ။တကယ်တော့သူတို့ဟာရေတရဲတွေရဲ့အလောင်းတွေများစွာကိုရှာတွေ့ဘူးပြီးသားပါ။အခုတက်ရှိနမူနာတွေကိုယူပြီးတော့သူတို့ရဲ့ကုမ္ပဏီကိုမတွေးမဆနိုင်တဲ့အကျိုးမြတ်တွေရရှိဖို့လုပ်ခဲ့ပါတယ်။ရိုလန်ဟာသွေးဆောင်နေကြောင်းသိပြီးတော့လေယုံကရှမ်းကိုဖုန်းခေါ်ခဲ့ပေမဲ့သူမဟာဘယ်တော့မှဖုန်းမကင်ခဲ့ပါဘူး။ရွေးချယ်စရာမရှိတော့တာကြောင့်လေယုံဟာရေသူမရဲ့နေရာကိုကာမောင်ထွက်သွားခဲ့ပါတယ်။တစ်ချိန်တည်းမှာပဲရိုလန်ကသူမရဲ့လူတွေကိုကျုံးစီသွားဖို့ပြောခဲ့ပြီးသူတို့ဟာရေတရဲတွေကိုတိရစ္ဆာန်တွေလိုဖမ်းကျင်နေတာပါ။ရေတရဲရှောက်ပေသူတွေကလှေတဲကိုရောက်နေပြီးအဲ့ဒီနေရာမှာဘာမှမရှိတဲ့အကြောင်းတွေးခဲ့ပါတယ်။ဒါပေမဲ့ရင်ငုံပြီးတဲ့နောက်မကြာမီမှာသူတို့တွေဟာသူတို့ရဲ့ပြစ်မှတ်တွေကရေကန်အောက်ခြေမှာပုံနေကြောင်းရှောက်ပြီးတွေ့ရှိခဲ့ပါတယ်။လူတွေဟာတနက်ကိုထုတ်ပြီးတော့မစာမနာပြစ်ခဲ့ကြပြီးရေတရဲတွေကဒဏ်ရာပြင်းထန်စွာရပြီးတော့ရေကလည်းအနီရောင်ကိုပြောင်းလဲလို့သွားပါတယ်။မကြာမီမှာရေတရဲတွေကပုံနေရာကထွက်လာပေမဲ့ကုန်းပေါ်မှာကြိုးကြည့်ခြင်းကိုခံလိုက်ရပါတယ်။လူတွေဟာမစာမနာနဲ့ရေတရဲတွေကိုခုတ်တစ်ပြီးငါးရီလိုအိတ်ထဲထဲရှန်ကတော့ရေထဲကထွက်လာပြီးတော့လက်နက်တွေရဲ့ရန်ကလွတ်မြောက်ဖို့ကြိုးစားခဲ့ပေမဲ့သူမနောက်ကိုလိုက်နေတဲ့လူတွေရဲ့အဝိုင်းကိုခံလိုက်ရပါတယ်။ကံကောင်းကျင်တော့ရေဘွေးကသူမကိုအဖမ်းခံရမဲ့ဘေးကကယ်တင်ခဲ့ပြီးရေဘွေးရဲ့လက်တံတွေကိုတုံးပြီးတော့လှေကနေအဝေးကိုပြစ်လွတ်ခဲ့ပါတယ်။သူမကိုရေတကုံကိုဓာတ်ရိုက်ပို့ဆောင်ပေးခဲ့ပြီးဒါပေမဲ့ရေသူမကမလွတ်ဖဲနဲ့ပိုက်ကုံကြီးထဲမှာမိပြီးတော့လူတွေဟာအချိန်ချင်းရိုက်ကြပြီးသူမလည်းမြေပြင်ပေါ်ကိုလဲကျလို့သွားပါတယ်။လူတွေများစွာကသူမကိုတေးစေဖို့ရိုက်နေကြပြီမဲ့လှိုင်းလုံးကြီးဟာတိုက်ခိုက်သူတွေကိုရိုက်ချပြီးတော့ရေထဲကိုဆွဲချသွားပြီးရေသူမအကြီးတွေဟာသူမရဲ့လူတွေကိုကယ်တင်ဖို့ပေါ်လာခဲ့ပါတယ်။သူမရဲ့အမိကိုမြောက်ပြီးရေကိုအားပြင်းပြင်းနဲ့ရိုက်ပြီးတော့လူတွေအားလုံးကိုဆွဲခေါ်သွားမဲ့လှိုင်းလုံးကြီးတွေကိုရေကန်အနှံ့ဖန်တီးပစ်လိုက်ပါတယ်။ရေသူမကြီးတွေဟာရေတွေရဲ့ဖမ်းသူတွေကိုရေနဲ့တိုက်ခိုက်ပြီးတော့နိုင်ရန်နဲ့ကဲ့ကအလွယ်တကူမလုံနိုင်အောင်လုပ်ခဲ့ပါတယ်။တပြေးပြေးနဲ့ရန်သူတွေအားလုံးကိုမှောက်ပစ်ခဲ့ပါတယ်။ရေသူမအနားမရခင်ရန်သူတယောက်ကရေသူမကိုလက်ပစ်ပုံပစ်လိုက်တော့သူမလည်းမြောက်တက်လို့သွားပြီးသမုဒ္ဒရာတွေပြန်ကျလို့သွားပါတယ်။ရေသူမကြီးတွေကဆိုနာဟာအလုံးမလုံးတို့တွေကြောင့်သိရတော့သမုဒ္ဒရာကိုထွက်ပြေးဖို့သူ့ရဲ့လူတွေကိုပြောခဲ့ပြီးနောက်ဆုံးအသက်ရှင်ကျန်တဲ့သူတွေကိုလွတ်မြောက်စေခဲ့ပါတယ်။ရှန်ကလည်းသမုဒ္ဒရာကိုထွက်ပြေးဖို့ကြိုးစားပြီးမြဲသူမကိုပြေးလို့မရအောင်ချိန်နဲ့တိုက်ခိုက်ခဲ့ပါတယ်။ရေသူမကလှေတွေစီကစွန့်ခွာမဲ့ရေပုတ်တာကသူမကိုရေအနက်ပိုင်းငုံမရအောင်လုပ်နေတာပါ။တပြေးပြေးနဲ့သူမလည်းရိုလန်ပါတဲ့ဟယ်လီကော်ပတာကြောင့်အဖမ်းခံခဲ့ရပါတယ်။ရိုလန်ကရော့ကက်လောင်ချာကိုရှမ်းကိုချိန်ပြီးတော့ပစ်လိုက်ပါတယ်။ရေအောက်မှာအကြီးကျယ်ပေါက်ခဲ့ပြီးတော့ရေသူမကိုရေပေါ်တင်လာပါတယ်။ရေသူမရဲ့ခန္ဓာကိုယ်ဟာတိုက်ခိုက်မှုကြောင့်အကြီးကျယ်ဒဏ်ရာရသွားခဲ့ပါပြီ။ရေတရဲဖမ်းတဲ့သူတွေဟာရှမ်းနာကိုဝိုင်းထားကြပါတယ်။ရိုလန်ကသူမရဲ့လူတွေကိုရှမ်းကိုတက်ဖို့ပြောလိုက်ပါတယ်။ရိုလန်ရဲ့ကောင်လေးကိုခိုးယူတာကြောင့်လက်စားချေတာပါ။တစ်ချိန်တည်းမှာပဲလေယုံဟာကားပိတ်နေပြီးတော့အကူကြီးတောင်းဖို့ခေါ်ခဲ့ပေမဲ့သူ့ရဲ့လူတွေကလည်းသူ့လိုပဲကားပိတ်နေတဲ့အချိန်မှာပိတ်နေကြပြန်ပါတယ်။လေယုံကသူ့ရဲ့စီးပွားပြင်မဲ့တွေမှာချက်ပန့်ရှိတဲ့ကြောင်းသတိရပြီးဘယ်လိုရုံးထက်ရမလဲဆိုတာနောက်ဆုံးတော့တည်သွားခဲ့ပါတယ်။ရေတရဲရှောက်ဝေးတဲ့သူတွေဟာသူတို့ရဲ့လက်နက်ကိုမပစ်မီမှာလေယုံကရေသူမကိုစူပါဟီးရိုးလိုကယ်တင်ခဲ့ပြီးတော့လူတွေကိုရက်ဖို့ပြောခဲ့ပါတယ်။ဒါပေမဲ့ရိုလန်ကတနက်ကိုဆွဲထုတ်ကမဆောင်ဆိုင်ပဲပြစ်ပလိုက်ပါတယ်။လေယုံကသူ့ရဲ့တငယ်ချင်းကိုကာဝေဖို့ကြိုးစားတာကြောင့်ချက်ပက်ဟာပျက်စီးလို့သွားပါတယ်။သူကရေသူမကိုခက်မြန်မြန်ပဲတိတ်ပြီးတော့သမုဒ္ဒရာစီကိုပြေးပါတယ်။ဒါပေမဲ့ရိုလန်ဟာသူ့ကိုအဆက်မပြတ်ပစ်ပြီးတော့အချက်ပေါင်းများစွာနဲ့မှန်ခဲ့ပါတယ်။လေယုံဟာဒဏ်ရာပြင်းထန်စွာရနေပေမဲ့သူ့ရဲ့တငယ်ချင်းကိုလက်လွတ်ဖို့ညှင်းဆန်ခဲ့ပါတယ်။သူဟာရေသူမကိုရေထဲကိုပြန်လွတ်ပေးခဲ့ပါတယ်။နောက်ဆုံးမှာတော့သူလည်းဒဏ်ရာတွေကြောင့်လဲကျလို့သွားပြီးရဲတွေဟာကိုကြီးပေးဖို့ပြေးလာပါတယ်။နောက်မှာတော့စာရေးဆရာကအဓိကဇက်လိုက်ရဲ့အိမ်ကိုရောက်လာပြီးလေယုံကိုရေသူမတွေရဲ့အကြောင်းအမှန်တမ်းသိဖို့အင်တာဗျူးခဲ့ပါတယ်။ဒါပေမဲ့လေယုံကရှိပြီးတော့ဒါရီဟာလူတွေပြောနေကြတဲ့ဒဏ္ဍာရီပုံမြင်နေပါလို့ပြန်ပြောခဲ့ပါတယ်။လေယုံကတော့လူပြိုလူလွတ်မဟုတ်တော့ဘဲနဲ့လူသားဖြစ်နေလုံးဝပုံစံပြောင်းသွားနိုင်ပြီဖြစ်တဲ့ရှန်နဲ့လက်ထက်ခဲ့ပါတယ်။သူတို့နှစ်ယောက်လုံးဟာသမုဒ္ဒရာတွေကိုရင်ငုပ်ပြီးရှန်ကလေယုံကိုသူမရဲ့ကဘာတွေကအံ့ဩဖွယ်ရာအလှပတွေကိုလိုက်လံပြသလိုက်ပါတယ်။နောက်ဆုံးမှာတော့ရှန်လေလူသားတွေနဲ့နေနိုင်လို့သွားပါတယ်ဗျာ။ဟုတ်ကဲ့ဒီရုပ်ရှင်နဲ့ပတ်သက်ပြီးတော့ပရိသတ်တို့ရဲ့အမြင်လေးကိုလည်းအောက်ကကွန်မန့်လေးမှာရေးပေးခဲ့ပါအောင်ဗျာ။ပြီးတော့ကျွန်တော်တို့ရဲ့ channel လေးကို like and subscribe လေးလုပ်ပေးခဲ့ပါအောင်ဗျာ။နောက်ထပ်တစ်ပုံမှာလည်းချစ်တဲ့ပရိသတ်တွေနဲ့ပြန်လည်ဆုံတွေ့ချင်ပါသေးတယ်ဗျာ။